好了吧，那边都不会搞那个面了，多少钱包皮那个当个毛搞我们那个面 OK， 然后这些食物都到我们那边的老年人把当个毛搞完了，是吧？像你搞嘛的下里呗，下里给你的托皮咋呗，给食物托皮先买一包的泡你吧，别拉了，不说再泡你呗，那我们那个面了，那我们就是说盘那个面啊，够稳不也明了吗？喏OK， 福建闽南话喏，咱也晓得了吧？就那个白流，是五月三百的绵绵面，是贵的。格里里带拉的，我们包的，快拉味，是五张味，高那个，米的，格里里高带的，快拉味，是五，拜我，哎，妈你的，干啥喏？妈你的，你问你有对呢？哈，就是我做汤，妈你，吃鱼的搞不？屁娃皮，屁娃皮，小姑娘，妈呀，你小姑娘，来，来，小姑娘，来，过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 来，OK， 这种哎，过去乌鸦都搞嘛的，你他妈对面的呀，看到没有？我当个妈妈都搞嘛的。猪妈妈，猪皮多少钱？在哪里？多少钱？包的怎么样？搞哪点？喏。哎呀，没那个过来，没那个过来打老公的。那个包不嘛包？皮皮，多少钱在哪里？过来。罗米的干嘛喏？过文旦也没干嘛喏？就那屋里那边过单位嘛喽喏？哎罗，谁打比？来来，改带的干嘛喏 ？One two 吧，马卡罗喏？但乌烟机 One two 吧喏？马卡罗？看不喽呀？安那么呢？过他妈哦呀，谁阿里来过安那里？七八一。多玩嘛喏，多玩呢，多有的人不来没喏。多钱快拉比，格里里没把弄完嘞，多钱不能交下来没喏，不行的喏，都特别你不行的沙发嘞，看没 ？OK。Hello， 哎哎，你们奥利莫哇，讲你这个，讲你这个嘛，老兵。哎，冇讲，你讲这哪样冇？好啦。嗯。谁买一包比喏？多钱都没米包，怎么样咯？光临有啊，光临新干的。给给给，多钱包米？要吧的，光荣嘛，怎么样？光荣嘛的咯。光荣，光荣也你都让买葡萄了呀？喏，怎么OK， 咁样讲咧，咁你计真系老少你都方便咧，喏。讲咧，咧比较咪使用头脑话咧，喏，当嘛，诶，咁你也方式啦，咁样喏。地块边，边乱嘢，边易嘢，我知嘅，喏。地块个咯，我平老嘢，我边马嘢，我知嘅，咁样喏，阿不会咧知嘅，喏。OK。边个讲咧？人哋得啦话，沙发咧，佢最不会咧知嘅。OK。不要了 ，OK OK， 四个明了吧？阿龙继续读阿龙咯，明了帮我来看一下 ，OK。哈哈哈！给阿东做啥表没？阿东阿龙，人家给穿没？跟咱老母弟有没呢？没那个穿表吧？阿东了，没那个你穿的跟咱妈妈没？东阿东，阿东，阿东，我那是阿兄这边做，都有表呢，我看没 ？OK， 看没？喏，没那边都不要喏。那边不会搞没？怎么样？到那个来来，起码一十五也不会的，准备下没？有路阿爸呢？欧贝，喏 ，one two 吧，怎么样？怎么搞的？我奥利，塞拉比起码没把握过来，不得怎么样？来来，带来，到这搞嘛的？起五米拉比，起码一带来，米的，来来没把握嘛喽？搞嘛的？怎么样？搞这搞着，偷些啥子路呗？喏，这个路也。先摸下了喏，炸糕呢嘛，
တောင်ငူနဲ့ရန်ကုန်ဒီမှာ fight ကုန်ပြီခင်ဗျာနော်တဲတယ်ကဲရှင်မကြီးတချောင်းတော့နော်တောင်ကောက်လို့တော်များတချောင်းတော့ပါလားခင်ဗျာနော်အပွဲလေးလည်းကောင်းတယ်ခင်ဗျာနော်ကောင်းတယ်တော့ကောင်းလို့ခင်ဗျာဟုတ်ကဲ့ကြည့်ရကနာညူလိုက်လာမရှိဘူးဝမ်းလဲကြည့်ပါတူဝမ်းပါကလေးလေးတော်စင်ခေါင်းတက်တယ်ရှင်မကြီးမိရဲ့ခုံပြက်တယ်ရန်တော်မိရဲ့တော်စင်တဲပေါက်တယ်ရှင်ဦးကောင်းပါရဲ့လို့နော်ไอ้ไอ้ก็ก้องมีเค้าเนี่ยซาเป้เกลิ้ๆซาเป้ก้องนะเค้าเนาะตอนนี้อ่ะซาเป้กูปิดท่าได้นี่ถ้ามาเกลิ้ๆซาเป้นี่เนี่ยอลุ้ลงเนี่ยเค้าเนี่ยแม่ป่ะเหรอชิวพี่ดูป่ะเนาะเตียวทีเนี่ยจริงๆชิวดูอารมณ์แล้วมิงลาบาลูก 1K เนาะโอเคกูวินตั้งยิงมิงลาบาเนาะจนกูตั้งวินให้หนีบาลูกเนาะโอเคရန်ကုန်ကအပြင်းမြစ်တဲ့9000နဲ့ကျွန်တော်ညီလေးအတူစားလေးရနော်လောင်းမေးချင်းစီရတယ်ခင်ဗျာနော်ဟုတ်ကဲ့ခွဲထားပြီကိုအောင်လေးတဲ့တဲ့ပြန်လွားမိနေရနော်42ပါနော်အယိုးထူးတဲ့အဲ့ဒါ42ပါနော်ရန်ကုန်က78ပေးနေခင်ဗျာအတူစားနော်9000လေးပါညီလေး9400လာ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 းပြော900လေးရပါနော်ဟုတ်ကဲ့ရှင်မကြီးပုတ်တယ်ရှင်မကြီးပုတ်တယ်ခင်ဗျာဘယ်သူอ่ะတန်သားပြန်ပါဟုတ်ကဲ့တင်သားအရေးလည်းတန်သားမယ်ဆိုတော့တောင်းနေခင်ဗျာဘာကတန်သားဟုတ်ကဲ့ကိုရှင်ဦးစားပေးလို့လေရှင်မကြီးကောင်းတယ်ရှင်ဦးမိသားတယ်တန်သားပြီခင်ဗျာဖန်သားပြီခင်ဗျာရှင်မကြီးတဲ့ဘွားမိတဲ့တော်စင်တဲလာပြီလွတ်လာဆိုပြီးတော့ကိုအောင်လည်းပြောတယ်ခင်ဗျအမတ်တွေတက်တယ်ဟုတ်ကဲ့ဟုတ်လို့ရတယ်ဒီမှာတော့ကိုစားပါတယောက်နဲ့တက်တယ်တူဖို့လားအမကအာ 2K ခလာပါတတိဖို့ပါလို့နော်အမကတော့ကဲကလေးလေးတီးပြီတော်စင်ဖတ်တယ်ခင်ဗျဘလွန်အားကြီးလို့လည်းအိမ်မှာဘာမှမရှိတော့ခင်ဗျကျွန်တော်တို့တစ်ခွဲ့လုံးဟုတ်ကဲ့ဟုတ်တည်းပါကောင်းတယ်စားဖက်ကတော့နော်ကဲရှင်မကြီးမေးပါလုံးမလဲမေးပါလုံးမလဲငါပါလုံးမလဲကလေးလေးကဖမ်းတယ်ခင်ဗျတွေ့ပြီတော်စင်အဲ့ဒါကြော်ထင်ရဲ့ညီတော်စင်ဆိုတာသူပဲဟုတ်ကဲ့ခင်ဗျတော်စင်ကောင်းနေခင်ဗျနော်တော်စင်ရဲ့ညီကြော်ထင်ပါလို့ဒါမောဆယ်ခွန်နေပေးနေခင်ဗျဟုတ်ကဲ့ရှင်မကြီးရှီခွေနဲ့ယူတယ်ပြန်လွားတဲ့ရှင်မကြီးရှင်မကြီးနဲ့ပြန်လွားပါခင်ဗျတွေ့ကုန်ပြီလေးပေါ်မှာညက်ညက်ရေမင်္ဂလာပါနော်မာကြီးသိပါပါဘယ်လိုနေရပါတပည့်တပည့်တောင်းအညောင်းနေအတန်းနေအတပည့်နှစ်ယောက်တော့ရှိတယ်အကြီးတန်းလွင်ကြီးကျင်းနေအဲ့ရကြီးကဲလာပြီကဲကြော်ထင်ရဲ့ညီတော်စင်ပုတ်တယ်ခင်ဗျဟိုတကမောင်မိလာပြီကျင်းနေလေကောင်းတယ်ခင်ဗျာရှင်မကြီးကောင်းတယ်ခင်ဗျအခုမှဝင်မိရခဏလူမကလေဟိုမိရပါလေဘယ်ဟိုမိလာဟိုဖိုင်နေနော်โคไฟแม่นี่ถ้ามาชื่อเยตอซินเมบาลงมาเลยก้องลงมาเลยครับเนี่ยตอซินเนาะจัตตุยีกုတ်ก็เลยก้องลงเลยครับเนาะนอกตะบวยก็งะเผล้องเยงะเปิมะเยงะเจ๋เยบวยบาโหบักบยายเยแง่จี้เยเปลี่ยนล้วยบาเนาะอปวยได้ชื่อเนาะခွေခွေတပူရယ်ခွေလူရယ်ငါခွေရယ်ကဲပြန်လောက်ခွဲလာပြီကလေးလေးထောင်လူနဲ့ပုတ်တယ်ခင်ဗျာခွေနှစ်ယောက်ကြားနဲ့သူကအပေါက်မမပဲနဲ့နော်ကောင်းမွန်စွာနဲ့ထိုးလိုက်ပြီခင်ဗျာဟုတ်ပါပါခွေဘူးရယ်ခွေကောင်ရယ်ခွေလူရယ်တည်းရယ်ဘလူးရယ်ဒါတော့ဘူးတိရယ်ကဲစစ်ဖို့ပါမကတော့တက်နေခင်ဗျာနော်ရေလိုရေတက်နေရနော်အကိုရှိဦးပါခုနကကိုရှိဦးပါမနက်ပိုင်းတဲဝဲခမ်းမဲ့ကိုရှိဦးပါကိုရှိဦးပါခနာကိုရှိဦးပါရန်ကုန်ဆယ်ခွန်ပေးနေနော်တကယ်လွန်မဲ့ဆယ်ခွန်ပါခင်ဗျနော်ရန်ကုန်ကပေးနေတယ်ဟောကျွန်တော်တို့ကအခုကဒါအပြင်းပြင်းသူတို့ခက်တာအဲဆက်ချောက်သိန်း4,500ကျေးပါနော်ကဲကလေးလေးစားပြီးထိုးပြီးရှင်မကြီးခွဲထားတယ်ရှိဦးမင်းပါလုံးမလဲငါပါမလုံးမလဲတွေ့ကုန်ပြီအမပေါက်တယ်ခင်ဗျာ
哎呀哎呀，过去我心里来挂你来找是吧？给我表的。过去哦，在哪里不落去吵你啊嘞？路嘿。个来嘞，哎，谁嘛？有个么？过去五啊，这个别新年，你先看你的，你来嘛？喏，好个个么？个昨天呀，你昨天的话，我阿妈给我打了菜，这样的个么喏？搞我一点。大爷，大爷，开门。怎么样了？大爷。哎呀呀。哎呀，把木偶带回来，记得不要忘记。呀呀。我不要。你那里记得吗？OK，把新闻嘛，OK，喏。啊，把伊阿妹那边拨这个，你帮他点嘛嘞，没事吧，喏，OK，喏。OK 吧 ，OK OK， 新闻办新啊，打比了没了，好吧，牛了吧，乖喏 ，OK， 喏。再到今天一把嘞，哎，你做喏，来上你吧，你喏，让我把个把一新闻阿贝没做喏，给搞的怎么样？昨天你多钱了？搞你喏 ，OK， 我把个都搞你吧嘞，喏。都关这个名了吧？多钱？没得嘞。给昨天你多点爬楼嘛嘞，我把个雪蚂蚁，搞嘛嘞，怎么样？刚接个汤下啥子路呗喏？干嘛？我把个布米啊，你把个布米啊弄。主管这个名了吧？哎，下蚂蚁，烤下蚂蚁喏。啊，王冠三万给名了吧喏？哎，富吧，马哥罗，谢蚂蚁。OK 吧，谢蚂蚁，别个阿飞的，我们毛衣吧，怎么样？干啥了？怎么样？干啥了？也没表，那么干，妈屁股怎么样？李博呀了，喏，呀嘞，摘掉了表。OK 吧，谢蚂蚁也不认这个了，喏，干啥了表吧嘞？毛衣吧，啊？多钱？昨天你多钱回来一把了嘛嘞？给个嘞嘞，给，哎，像我这个阿斌呀，老古大衣，古不留也没嘛吧 ？OK。哎，高米，三百块了，不留汤，我来进来买的去。OK， 怎么样？米米，哎，阿妈比不偏乱多，你往嘛偏歪，你嘛偏乱了，别了。下，阿哥，阿代理对吧 ？OK， I love you， 认识的喏。今天对阿罗，明个老板怎么样？这哪条路？哇，沙巴的北我们轮到这哪嘛？阿卡达沙巴都有喏，路路上怎么样喏 ？OK， 怎么样？哥哥林，明个老板喏，西巴嘞？哦，叫哥叫穆达巴苏拉，没去过西巴嘞？怎么样？哥叫穆达巴苏拉吧 ？OK， 西巴怎么样喏 ？OK， 好了，新地巴嘞？干米，七个米，二个米喏，你他妈变歪！哈哈哈！哈，送你了。来福吧，马哥罗，先买一块大米，先五百六汤姆来，进没？沙发椅，来买的白表你嘞，就那今年六斤修开了没有？喏，就那多少度啊？那当那当的胸口皮的，就那那三十斤雷当一点的，都把他们皮打完了，喏，阿贵的呀，喏。叫那老给百姓们老老点么 ？OK， 为啥呀？不去嘛？打阿边嘛？偷他都没有，怎么样？喏，为啥呀？咋了？阿都没有利息，怎么样？喏，谢蚂蚁，哎，谢蚂蚁，拿个表来，得他嘞，给。奖票呢？奖票呢？来破呢？喏，没摸呀你，来破，咋的？谢蚂蚁。你把嘛变歪，包的克雷雷米米路呢嘛米包，好个，再比嘞过的阿龙明个老板咯，哈嘞买的哈嘞表好个，就那嘞表嘞讲淘宝嘞讲有嘞小蛮多嘞表咯，喏。就那好个怎么样咯？货地不路呢？就那绿梅呢？喏，给，
ဖောင်းပါတယ်နော်ဟုတ်ကဲ့ပါလို့နော်ကျွန်တော်ပေးလို့လိုင်းရှယ်လောက်ထားလိုက်နော်လက်မှတ်ပွဲကောင်းလက်မှတ်တွေရောင်းချပေးနေပါပြီကဲကောင်းလေးတင်ပြီချိန်မကြီးတော်စင်ကောင်းတယ်ခင်ဗျာကောင်းတယ်ခင်ဗျာပြန်တော့ကောင်းတယ်ခင်ဗျာတစ်ဖက်အတင်းတို့နော်ยังก้าวอะไรไอ้ตะลงอ่ะတော့တစ်ဖက်တင်းတော့ไอ้ตะลงอ่ะတစ်ဖက်ရှုံးနေတာจ้างหมดแกเนี่ยเอาชื่อเนี่ยเอา2k 1.k เต็มเลยแกต่อเส้นก้าวได้พี่เฉยมาอีกั่นซ่าโหลပြောတယ်ခင်ဗျหมออีอ่ะတော့เนาะเฉยมาอีโหที่อะที่မကန်ว่ะเนาะအရှုံးမပေးနှလုံးအေးနေမဲ့หมออีတော့မဟုတ်ပါဘူးเฉยมาอีโหလုံးဝတစ်ဖက်သက်အားပေးနေတဲ့หมออีရဲ့အတန်လေးကိုလည်းကြားနေရပါတယ်လို့เนาะကျွန်တော်တို့ဖေးတယ်မှာဟုတ်ကဲ့ခင်ဗျာမမောကြီးရှေမကြီးအားပေးရှေမကြီးကဘသူမှအဖက်မလုပ်တဲ့ပုံနဲ့နေနေတယ်ခင်ဗျာနော်ရှစ်ဦးဒါစိတ်တူနေပြီခင်ဗျာဟုတ်ကဲ့ဘာကြီးဒီမှာတာလူလျော်တဲ့ရေလူချပြီလားဖိုင်လက်ပါခင်ဗျာနော်အမက၅မှတ်ပဲกว่าပါတယ်လို့ကဲကလေးလေးတော်စင်ဆိုပြီးတော့နော် तू ကပုတ်လိုက်တဲ့အချိန်မှာကောင်းပါတယ်လို့နော်ဟုတ်ကဲ့ကျွန်တော်တို့ဝိုင်းပါလဲကွဲကောင်းနေထက်မြင်ရမယ်နော်ပါပါရကုန်တယ်ပါဘီအပိကြီးဘူးလို့ပြောနေလို့ပြောပါပါကြောင့်မကဥပ္ပိလေးကန်ဆာလို့ပြောရင်နော်လမ်းမပြိုင်ပြီးတော့ပြောတာပြောမကြီးဟုတ်ကဲ့ပါမမော်ကြီးပါအားပေးနေရတော့နော်မနက်ဖြန်ပွဲဆိုဒီတက်ပို့ပြီးအားပေးမဲ့နေတာရှိရခင်ဗျကဲကလေးလေးတဲပြီးတော်စင်မင်းပါလုံးပါလဲဖတ်တယ်ခင်ဗျာရှေမကြီးဟာကြမစီကြ။ Okay, ဒီပဲ။ဘာမလဲ။ဒါကခေါင်းအောင်လေးရပြီ။ဒါငါကြဆိုလည်းလိုပဲပြောနေသူက။ Left five ပါနော်။ဟုတ်ကဲ့အဲ့ဒါ2ပါ။ကဲ။ကိုရှိဦးတင်းပြီခင်ဗျ။ရှေမကြီး။ရှေမကြီးလည်းရောရဲ့ဒီနေ့သက်ရှင်နေ။ဟုတ်။သက်ရှင်နေရောမဟုတ်ဘူး။ဘယ်လိုရှိရင်သူလည်းဟန့်တယ်နော်။ကဲလက်ဖိုက်ပါမကတော့ဝမ်ဖိုက်ပါမကဲဟိုအောင်လေးရှင်နာလိုက်ရှင်ဖိုက်ပြီပြီတော်စင်ကောင်းတယ်ခင်ဗျာတော်စင်အရင်အားပေးနေပါတယ်တောင်ရန်ကုန်ဘက်ကနေပြောတော့ကျွန်တော်အမအရာလဲဟုတ်ကဲ့ပါနောက်ကလည်းအားပေးမယ်လို့ပြောနေပါတယ်လို့ကိုသားကြီးရဲ့မိမနော်ခွေမဲရတော့တပွဲလောင်းတာတပွဲရှုံးသွားပါတယ်လို့နော်ခွေမဲမရှိဘူးလားတဲ့ဟုတ်ကဲ့မရှိဘူးခင်ဗျ तू ခွေ तू နာမည်ခွေပြူပြောပါဘာထုံးတုတ်ပေးကြပါတယ်လို့နော်ဟုတ်ကဲ့တော်စင်ကောင်းတယ်ခင်ဗျတဲ့ကိုခွေမဲမရှိဘူးလားတဲ့ရောဟောအရက်သမားဖြစ်သွားခင်ဗျာနော်ဟောကဲချေပါကြီးကောင်းတယ်ခင်ဗျာရှင်ဦးရိုးရိုးတော့ထိုးနေပါလေခင်ဗျာဒီအသင်းကိုရှင်ဦးကမခန့်လေးစားလုပ်နေတဲ့အနေထားပေါ့ရှင်ဦးကတော့ရိုးရိုးနဲ့ထိုးနေပါလေရှင်မွတ်ဆက်တဲ့အလွယ်စပစ်လည်းမရှိဘူးတော့ရောပါလို့ချေပါကြီးပြတော့ပိတ်ထားရတယ်ပြီးပြီပေါ့ကွာဒါကလည်းဒီဘာဘာအတိတ်နဲ့တော့တားဆယ်ကတော့သူတို့ကြီးတော့ရှိကွင်းကြီးဗျာများလို့နော်ရအဲ့လေးဘောင်ကတက်နေတဲ့ပြန်လွားပေါ့ခင်ဗျာနော်မနိုင်ဘူးကွာဟဲ့ကိုဘမှာစားပြည့်လည်းမရှိဘူးရှိဦးစားပြည့်ကဘာလို့လို့ရမှာတို့ဟိုလင်းတို့တော့ပဲကိုပါပူးလို့ဘာလို့လောက်တော့မပေါ့ဘူးတကယ်လူချောက်ပြောမယ်ရှင်မရဲ့တိုးရင်ခေါ်ရမှာမရှိဘူးကဲတော့စင်ကဲတော့စင်ဟာတို့လုံးနဲ့ပွိုင်းဖိုက်ပါပြီးဆုံးကြောင်းကျင်ညာအပ်ပါရဲ့နော်ကျွန်တော်